သင်္ကာမောသူစစ်ပွဲမှာဝင်တိုက်လို့ရှင်ဖြင့်အရှုံးမရှိဘူးအနိုင်ကြီးတဲ့ပဲဒါကြောင့်သူနဲ့ပြိုင်ဆိုင်မိတဲ့ရတဲ့ဇာန်သူဖြစ်တဲ့ပုဂ္ဂိုလ်တစ်ဖက်သားပုဂ္ဂိုလ်တွေကလည်းသူ့ပုံမှာမျက်မှုန်းကြိုးကြတယ်ဒါကြောင့်သူ့ကိုပြည့်ရန်စားလို့ခေါ်တယ်ပြည့်ရဟာနိကရမေနချစ်ခင်ခြင်းဆုတ်ယုတ်အောင်ပြုသဖြင့်အဲ့တော့နိုင်တဲ့ပုဂ္ဂိုလ်ဆိုတာကျုံးတဲ့ပုံကိုယ်ကမုံမြဲပဲအချစ်ပြန်မြဲပဲမေတ္တာပြည့်ပဲ။ဒါကြောင့်သူပြည့်ရင်စားခေါ်တယ်ပြည့်ရင်စားဆိုတာပြည့်ရကချစ်တာစားကသွန်နာပေရာကင်းနာဆိုတော့သူ့ပေါ်မှာတစ်ဖက်သားပုံကိုယ်ကချစ်မှုကင်းတယ်မုံတယ်လို့အဓိပ္ပာယ်ရပါတယ်။အဲဒါကြောင့်သူပြည့်ရင်စားလို့ခေါ်ပါတယ်တဲ့။အဲဒီပြည့်ရင်စားအမျိုးသားညစွာပြားဝေသာလီပြည့်ကြွတော်မူတဲ့အခါကလားဗရာတရားဖြစ်ပေါ်ပြီးတော့သာသနာတော်မှာဝင်ရောက်ပြီးတော့ယဟန်ပြုပါတယ်။ယဟန်ပြုပြီးတော့တော်ကြောင်များမာသရင်သုံးလို့ဝိပဿနာတရားပွားများအထုသဖြင့်ရဟတ်တဖို့ပေါ်ရောက်တော်မူခဲ့ပါတယ်။အဲဒါကိုပါဒံပါဠိတော်နဲ့လည်းပဲညှိနှို့ပြီးဒီကာလဒီမှာသာဂရကပြပြီးတော့သွားပါတယ်။အဲလိုရဟတ်တဖို့ပေါ်ရောက်ပြီးတဲ့အခါကလအန္တပုထုဇဉ်ပုဂ္ဂိုလ်တို့၏အကျင့်နဲ့အရိယာပုဂ္ဂိုလ်တို့၏အကျင့်ကွာခြားနေပုံကိုပေါ်ပြသောအခြင်းမိမိရောက်ဝတိရတဲ့အရဟတ္တကိုလည်းပြောကြလိုသည်ဖြစ်၍ဒီဂါထာကိုရွတ်ဆိုပါれ။ဥပတံတေတုနိဗ္ဗေတေနိဗ္ဗတံတေတုဥပ္ပတေဝတိအဝတ္တမာနေတုရပမာနေတုနောရမေ။တရဏတသက်ကိုပြမယ်ဆိုရင်ဩပဒံတေသူတကြွမြင်မောရင်နေသောသူတို့တွင်နိပတိနှိမ်ချရာဤနိပဒံတေသူနှိမ်ချရင်နေသောသူတို့တွင်ဩပတိမြင်မောတကြွရာဤအဝတမာနေသူမနေသောပုဂ္ဂိုလ်တို့တွင်ဝတိနေရာဤသမမာနေသူပျော်မွေ့နေသောပုဂ္ဂိုလ်တို့တွင်နောရမေပျော်မွေ့မနေရာအကြောင်းများကြီးတယ်ပါပဲဒီနေ့ဒီကတော့ဒါရီယာဒီတဲ့နဲ့အတိုင်းဆိုရင်ဖြင့်ဘာယူရမယ်ဆိုတာနားလည်ဖို့ခက်ပါတယ်လေဦးသာအဲဒါကြောင့်အထာဂရဆရာကဒီပုဒ်တွေကိုရှင်းလင်းပြီးတော့ဖွင့်ပြပါတယ်ဩပဒံတေသူဩပဒံတေသူဟူဒီကဩနမတေသူမြင့်မောက်တဲ့ကြွကုန်သောသူတို့တွင်ဝါသူတို့၌လောကမှာမြင့်မောက်တဲ့ကြွနေတဲ့လူတွေရှိပါတယ်မြင်မောက်တဲ့ကြသားကဘယ်လိုလဲအကြအားဖြင့်မြင်မောက်တဲ့ကြွပြီးတော့နေသားလားဂုံအားဖြင့်မြင်မောက်တဲ့ကြွပြီးတော့နေသားလားဘယ်လိုမြင်မောက်တဲ့ကြသားလဲဒီလိုလည်းပဲစဉ်းစားကြည့်ပါလေဒါကြောင့်အဲ့ဒါကိုဖွင့်ပါတယ်ဆက်ပြီးတော့မာနုဒိသာသာမသာရမာရိဟိမာနဥဒိသာသာမသာရမာစသည်တို့ဖြင့်အတုကံတဏိနာမိမိကိုယ်ကိုပြည့်မြောက်သဖြင့်အနုပဒံတေသူမသိမ်မွေကုန်သည်ဖြစ်၍ဩနမတေသူမျက်မှောက်တဲကြွကုန်သောသတ္တေသူသတ္တဝါတို့တွင်ဝါသတ္တဝါတို့၌လောကမှာသတ္တဝါတွေဆိုတာကမာနကြီးပြီးတော့လေကိုယ့်ကိုယ်ကိုသိအထင်ကြီးပြီးတော့ကိုယ့်ကိုယ်ကိုလည်းပဲအမနာမျက်မြောက်တတ်ပါလေကိုယ့်ကိုယ်ကိုအထင်ကြီးပြီးတော့မျက်မြောက်တဲ့သူတော်ဘကိုနှိမ့်ချတယ်ဒါဟာလောကရဲ့ဓမ္မရာပါပဲဥဒိစ္စနဲ့ပြန်လွင်ပြီးတော့လေကိုယ့်ကိုယ်ကိုမျက်မြောက်ပြီးတော့ထားတတ်ပါလေသမ္မာခေါ်တဲ့သူတော်ဘကိုမယိုစင်မကဲညွန့်နိုင်တဲ့မာနတစ်မျိုးပါပဲအဲ့ဒီမာနတစ်မျိုးနဲ့လည်းပဲယူစီလောက်တဲ့ပုံကိုယ်ရဲ့ယိုစင်မပေးဘဲနဲ့မိမိကိုယ်ကိုအထက်တန်းထားပြီးတော့မျိုးလည်းမသိမ့်မွေ့နေတဲ့ပုံကိုယ်ရဲ့ရှိပါတယ်သာရမခေါ်တဲ့သူတော်ဘရဲ့ကြောအောင်သူတော်ဘအနိုင်ရအောင်သူတော်ဘကိုချိုးနိုင်အောင်ဖဲ့နိုင်အောင်သူမသူသူတော်ဘရဲ့ဂုဏ်ကျက်တည်တွေကိုဖျက်ဆီးနိုင်အောင်အဲ့ဒီလိုစိတ်မကောင်းတဲ့သဘောမကောင်းတဲ့ပုဂ္ဂိုလ်တွေကလည်းရှိပါတယ်။အဲဒီမကောင်းတဲ့သဘောထားတွေနဲ့မိမိကိုယ်ကိုပြင်းမြောက်ပြီးတော့သူတော်ဘာကိုလင်ချပြီးတော့အဲနေထိုင်တာပြောဆိုရတဲ့ပုဂ္ဂိုလ်တွေရှိပါတယ်တဲ့။အဲ့ဒါတွေဟာလောကမှာသူတို့ညင့်တက်ပြီးတော့နေတဲ့ပုဂ္ဂိုလ်တွေပါပဲတဲ့။ကြွားဆောင်ဆောင်ဖြစ်နေတယ်လို့ဆိုလိုပါတယ်။အဲဒီလိုလောကထဲမှာနိပတေတိနိပတေဟုသေကနမေယညုတ်ကိုင်းရာယီအဲ့ဒီလိုလောကထဲမှာမိမိကတော့ညုတ်ကိုင်းပါတဲ့မိမိကိုယ်ကိုနှိမ်ချပြီးတော့နေပါအဲ့ဒီပုဂ္ဂိုလ်လေးလိုတူးလိုက်ပြီးဒီကလာမာနနဲ့ထောင်လို့ဥဒိစ္စနဲ့ပြန်လွင့်ဌာမနဲ့
မယိုသေးယိုသေးတဲ့ပုဂ္ဂိုလ်တွေမယိုမသေးပြုစသည်ဖြင့်မိမိကိုယ်ကိုဒီနှိမ့်မြောက်တဲ့သဘောနဲ့သူတော်ဘာကိုနှိမ့်ချတဲ့သဘောနဲ့မသိမ်မွေ့ပြီးတော့တက်ကြွမှုတွေမဖြစ်ပါစေနဲ့နှိမ့်ချပြီးတော့နေရပါစေလို့ဒီလိုဆိုတာပါတဲ့ဒါကြောင့်တေသိဉ္ဇေဝပပရမဏထုဆွားခဲ့ပြီးသောမာနဥဒ္ဒစာသရှိသောယုံညာသောအာဟုသောတရားတို့ကိုသာလည်းပြိဝေဇနေနာခြင်းဆောင်သည်ဖြင့်နိဝါဒဟုတိနှိမ့်ချသောနေခြင်းရှိသည့်အတ္တဖြစ်ရ၏ထင်ကြပါ၏နိဗ္ဗာန်တေသူတိနိဗ္ဗာန်တေသူဟူသည်ကဘောနမတေသူနှိမ့်ချသောပုဂ္ဂိုလ်တို့တွင်ဝါနှိမ့်ချသောပုဂ္ဂိုလ်တို့၌နိဗ္ဗာန်တေသူနှိမ့်ချတဲ့ပုဂ္ဂိုလ်တွေအဲဒီနှိမ့်ချတာကလည်းဘယ်ပုံဘယ်နည်းနှိမ့်ချတာလဲဆိုဟိနာတိမုဋ္ဌိကတာယဘောသေဇေနာသကုနာတော်နိနိယမနေသူအဟိနာနိမုဋ္ဌိကယုံညာနဲ့နှလုံးသွင်းသဘောထားရှိလို့လည်းပဲအောက်တန်းကြတာရှိပါတယ်ချုပ်ပုဂ္ဂိုလ်ကအဲစိတ်ဓာတ်ကယုံညာမှာပဲတက်တန်းကြတဲ့မြင့်မြတ်တဲ့အလုပ်တွေစိတ်မကူးပါဘူးယုံညာနဲ့မသိမတော်တဲ့အလုပ်တွေကိုသူလှုပ်ချင်ပါတယ်မသိမတော်တဲ့ပြောဆိုတွေသူပြောဆိုချင်ပါတယ်မသိမတော်တဲ့ပုဂ္ဂိုလ်ရင်းနဲ့အောက်တန်းကြတဲ့ပုဂ္ဂိုလ်ရင်းနဲ့ပေါင်းသင်းဆက်ဆံချင်ပါတယ်သရာတိလသရှိသောဂုဏ်နဲ့ပြည့်စုံအောင်လို့သူစိတ်မကူးပါဘူးသရာတိလသဒီမကျင့်မို့ရာပျက်စီးမို့ရာဘက်ကနေပြီးစိတ်ကူးတွေသွားနေပါလေသရာတိလသဒီနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေနဲ့လည်းသူပေါင်းသင်းဆန်ခြင်းကလိုမရှိပါဘူးသရာတိလသဒီချွေရင်းပြက်ကွက်နေတဲ့ပုဂ္ဂိုလ်တွေနဲ့သူကပေါင်းသင်းတတ်ပါတယ်ဟဲ့လားဟိနာတိမုတ်တိကယုံညာနဲ့လိုရှိတဲ့ပုဂ္ဂိုလ်တွေအဲ့တော့ကောသေသပြင်းကြီးတဲ့ဖြင့်တဲ့ပြင်းကြီးတော့သီလကျင့်ရမှာလည်းပဲကောင်းကောင်းမကျင့်ဘူးဗမာရီအကျင့်တွေလည်းကောင်းအောင်မကျင့်ဘူးပညာကျင့်တွေလည်းကောင်းအောင်မကျင့်ဘူးဒါကြောင့်မို့တရားသမารီဂုံအားဖြင့်လည်းပဲဆုတ်ယုတ်ပြီးတော့နေတာကိုဆိုပါတယ်အဲ့ဒီတော့ယုံညာသောစိတ်နေသဘောထားရှိပြီဖြစ်စေဒီပြင်းချင်းကြောင့်ဖြစ်စေသရာတိလာစသောဂုံတွေအောက်တန်းကျပြီးတော့နေနေပါတယ်တဲ့လောကမှာများအားဖြင့်နေနေတဲ့ပုဂ္ဂိုလ်တွေများပါတယ်အဲ့ဒီလိုသရတိလာစသောဂုံတွေတောက်တန်းကြပြီးတော့နေနေတဲ့လောကကြီးထဲမှာဘာလို့ရမလဲဆိုတော့ဥပတေမိမိကတော့မြင့်တက်စီရမယ်အောက်မကျစီရဘူးဂုံနမေးရတက်ကြွစီရမယ်မိမိကထက်တန်းကြမယ်ဒီကြတော့အဲပဏိဒာတိမုန်ဒီကာတယဝိရိယရမေနာသကုဏတော်ဥတုကေယအထက်တန်းကြတဲ့စိတ်နဲ့သဘောထားမြင့်မြင့်မြတ်မြတ်ထားပြီးတော့လုံလဝိရိယနဲ့လည်းအားထုတ်ပြီးတော့သီလသမာဓိစသောဂုံကျေးဇူးတို့နဲ့ပြည့်စုံသောအားဖြင့်ထက်တန်းကြစီရမယ်။မှန်လဲမှန်ပါလေ။သီလသသရာသီလသရှိသောဂုံတို့တွေသီလသမารိပညာသသောဂုံတို့တွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဟာယခုမျက်မှောက်မှာလည်းပဲထက်တန်းကြပါရဲ့။နောက်တန်ရာဘဝတွေမှာလည်းပဲထက်တန်းငါကြီးတွေကြနေပါလေ။အခုလောကမှာထက်တန်းကြနေတဲ့ပုဂ္ဂိုလ်တွေဆိုတာရှိသောကာလတုန်းကဖြစ်စည်းမှုခဲ့တဲ့သရာသီလသသကုသိုလ်ကောင်းမှုတွေကြောင့်သူတို့ထက်တန်းကြပြီးတော့နေပါရဲ့။ယခုဘဝမှာရာတိရာစာကြီးတဲ့ကုသိုလ်ကောင်းမှုတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကနောက်တန်းတရားတစ်ယောက်လုံးမှသူကထထန်းကြပြီးတော့သွားမယ်ပုဂ္ဂိုလ်တွေဖြစ်ပါတယ်။ဒါကြောင့်မို့အဲဒီနည်းဖြင့်ထထန်းကြအောင်ကျင့်ရမယ်လို့ဒီလိုဆိုလိုပါတယ်တဲ့။ဩပဒံတေသူမာနအစရှိသောတရားဆိုလို့ဖြင့်တက်ကြွနေသောလောကကြီးထဲ၌တက်ကြွနေသောသရဝအပေါင်းတို့ထဲ၌နိဗ္ဗတိမာနစသည်ကိုပယ်သောအခြင်းနှင်ချရ၏။နိဗ္ဗတံတေသူစိတ်သဘောဓာတ်ယုံညာသဖြင့်၎င်းပြင်းကြီးသဖြင့်၎င်းသီလသမားရိစ္ဆာသောဂုံအားဖြင့်အောက်တန်းကြွေနေသောသတ္တဝါတို့၌ဥပတေသီလဆရှိသောဂုံအားဖြင့်အထက်တန်းကြစီရ၏ဒီလိုဆိုလိုပါတယ်ဝေသေးအဝတ္တမာနေသူဒီပါပါတယ်အဲဒါပဲမဲ့လို့ဒီကဒါကရာဆရာကတနည်းထပ်ပြီးတော့ဖွင့်ပြမှာတဲ့ပထမနည်းလည်းပဲကောင်းပါပဲအဒုတိယနေ့ကအမှန်တထက်တန်းကြတဲ့ပညာရှိကြီးတွေအထူးပညာရှိတွေအတွက်နည်းနည်းတဲ့အနေအထိပဲတွေကိုဖွင့်မြန်ပါတယ်လို့အထာဝတ္တနည်းကဥပဒံတေသူတိဥထာန်တေသူဥပဒံတေသူတက်ကြွတယ်ဆိုတာဖြစ်ပေါ်လာတာပါပဲတဲ့ထားကြွလာတာပါပဲတဲ့ဘာတွေထားကြွဖြစ်ပေါ်လာလဲဆိုလို့ရှိရင်ဂိလေတေသူပရိယုဌာနဝေသေနာသီတံဥက္ခိပံတေသူကိလေသာတွေတဲ့ပရိယုဋ္ဌာအနုတ္တိယနယ်ကနေပြီးတော့ပရိယုဋ္ဌာနေအားဖြင့်ကောင်းထောင်လာလိမ့်မယ်တဲ့ကိလေသာတွေကောင်းထောင်လာလို့ရင်းတော့ပဂရိယချင်းစီနေတာကတော့ပုထုဇဉ်ဆိုတာအနုတ္တိယကိလေသာတွေအများကြီးနေပါလေအဲ့ဒီတဲကနေပြီးတော့တခါ
ယူပါရင်စားကြည့်တော့အောင်းနဲ့တွေ့တဲ့ခါကလာနှစ်သက်ကြားရှိလို့စဉ်းစားနှစ်သက်တဲ့လောဘဖြစ်လာပါတယ်မုန်းစရာတွေတွေ့တဲ့ခါကြတဲ့ဒေါသတွေဖြစ်လာပါတယ်အဲဒီလောဘဒေါသတွေဖြစ်လာလို့ရှိရင်ဒါပရိယုထံကိုခေါ်ပါတယ်အဲဒါကောင်းထောင်လာတာပဲပရိယုထံကိလေသာတွေဖြစ်လာအဲဒီပရိယုထံကိလေသာတွေဖြစ်လာတဲ့ခါဒါကတော့သူများတဏ္ဍာမဟုတ်ပါဘူးမိမိတဏ္ဍာကိုဆိုလိုပါတယ်ခုနကကတော့လောကကြီးနဲ့နှိုင်းရှင်ပြပါတယ်ညာကတော့မိမိတကူတဲ့ကိုဥပ္ပံတေသူကလည်းမိမိကိုယ်ထဲမှာပါပဲအမိကိုယ်ထဲမှာပရိယုဒ္ဓံကိလေသာတွေထကြွယူရှိပေါ်လာလို့ရှိရင်လည်းအနိပတေပဋိသင်္ခာနာပလေနာပဋိသင်္ခာနာပလေနာဆင်ញင်သောဉာဏ်ပညာဤအစွမ်းဤထာခြင်းချင်းရာဖြင့်တေထိုကိလေသာသောသနာဥပ္ပဇာနေမဖြစ်ပေါ်နိုင်ကိုတတထိုခြင်းရာအဖြင့်အနုရူပပစ္စယခနာယာသင်လျော်သောဆင်ញင်မှုဖြင့်အနိပတေယနင်ချရာဤဝိခံပေယစေဝသမာရိဖြင့်ပဲခွာသောအခြင်းမူလီနှင်ချရာဤသမုစိဏေယသံပညာဖြင့်ကျွမ်းမဲ့ဖြတ်သောအခြင်းမူလီနှင်ချရာဤအဲ့တော့ကိလေသာတွေထားကြလာလို့ရှိရင်ဝိကမနာပဟံအခြင်းလည်းနှင်ချပါအဲသင်လျော်သောပထမစပြီးတော့သင်လျော်သောဆင်ញင်မှုနဲ့လည်းပဲနှင်ချပေးပါတဲ့ဇာကဖြစ်လို့ရှိရင်ဇာကပြောက်ကြောင်းအတုပကမ္မထာများနှလုံးသွင်းလို့ဒေါသဖြစ်လို့ရှိရင်ဒေါသပြောက်ကြောင်းမေတ္တာကမ္မထာများနှလုံးသွင်းလို့ကျောက်ပါတဲ့ဒါရတနိုင်သေးလို့ရှိရင်တော့ဇန်သမပါကြောင့်အာထုတ်ဘူးပြီးတော့ဝိခမနာပါနဲ့လည်းပယ်လိုက်ပါတဲ့ဒါရတနိုင်သေးလို့ရှိရင်တော့ဝိပဿနာဘာဝနာပွားများပြီးတော့အရိယာမဲနဲ့အကျွဲ့မဲ့ပယ်သောအခြင်းလည်းပဲနှင်ချလိုက်ပါတဲ့ဒီလိုသုံးနည်းသူဖွင့်ပါတယ်ပထမနည်းကပြီးသင်္ခါရဆင်ញင်ပြီးတော့ဘယ်ဘုံဒုတိယနည်းကဝိခမနာပါနဲ့ဘယ်ဘုံတတိယနည်းကသမုစိရပါနဲ့ဘယ်ဘုံသုံးချက်ဆင့်ပြီးတကလားမိမိမှာဖြစ်ပေါ်လာတဲ့ကိလေသာနှိမ့်နှင်းရမယ်လို့ဒီလိုဆိုလိုပါတယ်။နိဗ္ဗာန်တေသူတိနိဗ္ဗာန်တေသူဟုသည်ကပရိပ္ပန်တေသူလဲကြကုန်သည်ရှိသောနှိမ့်ကြကုန်သည်ရှိသောဘာတွေတုံးဆိုတော့ဒါကအာယနိသမနတိကာရေနာသာအာယနိသမနတိကာရေနာဝါအာယနိသမနတိကာရပြန်၎င်းဒီမှာအာယနိသမနတိကာရေသူလို့သာခေါ်တော့ရှိနေပါတယ်ဒါမလို့အရိသမတိကာရိနာမှာပဲအဲဒီကမှားပါတယ်နောက်နာမှာလည်းယောနိသမတိကာရိနာလို့ရှိပါတယ်သူနဲ့ရှင်ဘက်ကလည်းပဲဝိရိယပယောကမာနတာယဝါလို့ရှိပါတယ်အဲဒီဝါကသူကရှင်ဘက်ပါပဲတတ္တယဝိပန်နဲ့ဆိုင်ပါတယ်အာယနိသမတိကာရာခြင်းလောဝါအာနိသမတိကာရာကြောင့်လကောင်ဝိရိယပယောကမာနတာယဝါဝိရိယလုံးလာ၏အာနေသည်ဖြစ်ကြောင့်လကောင်ယထာရတေသူအကျဉ်းချင်းအာထုဝကုံသောအာထုတိုင်းကုံသောသမထဝိပဿနာတမေသူသမထဝိပဿနာတရားတို့သည်ဟာယံတေသူဆုယုတ်ကုံဤရှိသောအဘတရားထုံနေတဲ့ပုဂ္ဂိုလ်ကိုပြောပါတယ်သမထဘာဝနာဝိပဿနာဘာဝနာအာထုံနေတဲ့ပုဂ္ဂိုလ်ဟာအယောနိတော်မနသိကာရဝင်လာလို့ရှိရင်လည်းဆုယုတ်သွားတတ်ပါတယ်ဟောတစ်ခါတစ်ခါကျတော့ဝိရိယကလည်းယော့ပြီးတော့သွားတတ်ပါတယ်အဲဒီဝိရိယယော့သွားခြင်းကြောင့်လည်းပဲသမထဝိပဿနာတွေဆုယုတ်သွားတတ်ပါတယ်အဲဒီလိုဆုယုတ်သွားတာကနိဗ္ဗာန်တေသူကြသွားတာတရားတွေကြသွားမိမိအာထုံနေတဲ့ဘာဝနာတရားတွေကြဆင်းသွားတယ်လို့ဆိုလိုပါတယ်အဲဒီလိုကြဆင်းသွားတဲ့အခါမှာဥပတေမြင့်တက်စေရာဤယောနိတော်မသိကာရေနာသာသင်နေစွာနှလုံးသင်သောယောနိတော်မသိကာရဖြင့်၎င်းဝိရိယရာမသံဒါယသာဝိရိယကိုအာထုံခြင်းနှင့်ပြည့်စုံသဖြင့်၎င်းဒေထောသမထဝိပဿနာတရားတော်ကိုဥပထာပေးရာဥပါရေရာဝရေရာသာဖြစ်ပေါ်စေရာဤဘွာလဲပွားစေရာဤအဲသမထဥပဒနာတရားတွေကိုအဲဒီတော့ကြတဲ့ခါကာလကြာယောနိသမတိကာရနဲ့တော့မဝိရိယနဲ့အာထုတ်ပြီးတော့ဖြစ်ပေါ်စေရမယ်ဖြစ်ပေါ်လာလို့ရှိရင်လည်းပဲတိုးပွားစေရမယ်လို့ဒီလိုဆိုလိုပါတယ်ဒီနေ့ကတော့ဒါကပုဂ္ဂိုလ်တဝူရီမိမိတဏ္ဍာရှိတဲ့တရားတွေအတဲအကျကိုဆိုထားတာပါဒါနည်းနည်းအထက်တန်းကြပါတယ်ဒီနေ့ကနဝသိအဝတာမနေသူအဝတာမနေသူဒီအဝတာမနေသူဟူဒီကတတေသူတတဝါတော်ဒီမေဃရှင်မစရိယဝါသံစမေတီဟူသောမြတ်သောအကျင့်ဖြင့်ကျင့်သုံးမြတ်သောအကျင့်ဖြင့်သုံးခြင်းကို၎င်းအရိယဝါသံစာရိယအရိယတော်ဤကျင့်သုံးခြင်းကို၎င်းအာဝတန်တေသူမကျင့်သုံးကုန်မနေကုန်သည်ရှိသောအဲလောကမှာတတ္တဝါတွေကများသောအဖြစ်မဲခင်ရှိပါလိဟုသောများသောအကျင့်ကိုကျင့်သုံးခြင်းမရှိကြပါဘူး။နောက်အရိယဝါဒတရားဆိုတာ10ပါးရှိပါတယ်။အရိယဝါဒတရား
Seva, Sisinga, we be in Angaba, go, Payame, Yuranangaba, Benham, Ginare, Saling Adamana, got Saling Ubek, and let this one Ginare, Sadigan, Seva Givare. When I come to the Ariba, Riaroi, they needed, Riaroi, they needed Manilosi, and they came out there. A Buddhism, Riaroi name, Mamane, and a Buddhism name, Mane, a believer, would jab out of it. အဲ့ဒီအရိယာနေရောက်လို့အရိယာဝါဒတရားတွေနဲ့ပြည့်စုံနေလို့ရှိရင်ဒီပုဂ္ဂိုလ်ကဘယ်လေးပါးမကြနိုင်ပါဘူး။ဘေးရန်တွေလူညုံပြီးရနေပါလေ။ဒါကြောင့်မနာကောင်းတဲ့နေရာဌာနကြီးအနေချင်းမျိုးတွေဖြစ်ပါလေ။အဲ့ဒီလိုမေဃပြမစရိယအကျင့်အရိယာဝါဒဆိုတဲ့အကျင့်အဲ့ဒီအကျင့်ကိုမကျင့်သုံးတဲ့လောကထဲမှာတရားမိမိကိုယ်တိုင် မေဃပြမစရိယဝါဒအရိယဝါဒဤဟူသောအကျင့်ကိုဝတိယအကျင့်သုံးနေထိုင်ရ၏အဲ့တော့လောကကဒီပြမစရိယမေဃပြမစရိယအကျင့်အရိယဝါဒအကျင့်ကိုမကျင့်သုံးမဲမကျင့်သုံးနိုင်မဲဖြစ်နေတာတဲ့မှာမိမိကတော့အဲ့ဒီအကျင့်တွေကိုကျင့်သုံးရမယ်လို့ဆိုလိုပါတယ်။ဒါဖြင့်အဝတ္တမနေသူမေဃပြမစရိယအကျင့်အရိယဝါဒအကျင့်ကို မကျင့်သုံးသောသူတို့၌ဝါမကျင့်သုံးသောသူတို့တွင်ဝတ်သေးထိုအကျင့်မြတ်ကိုကျင့်သုံးရ၏ဒီနေ့အဓိပ္ပာယ်ကိုဆိုလိုပါတယ်။နောက်တစ်ခါဒီနေ့ကိုလည်းပဲအားမရသေးလို့ဒုတိယနေ့ထပ်ပြီးတော့ဖွင့်ပါသည်ဒုတိယနေ့ကတော့တောကိုခက်သွားပါတယ်ဒါကတော့ဖြင့်ဒါကတော့အမြတ်ပညာရှိကြီးတွေမှအစဉ်စားပြီးတော့ယူမှလည်းဖြစ်မှာပြီးတော့လည်းပုပ္ပအပူတွေလည်းထည့်ပြီးတော့ပေးရပါတယ်ဒုတိယနေ့ကတော့ဖွင့်
လေသာကိလေသာသည်ဟူသောနေခြင်းကိုဝါကိလေသာနှင့်တကွနေခြင်းကိုဒုတိယကဝါသံကိလေသာသည်ဟူသောအဖို့ရှိပင်နေခြင်းကိုအဝတ္တံတေသူမနေကုန်သည်ရှိသောအဝတ္တမနေသူအဝတ္တံတေသူမနေကုန်သည်ရှိသောမနေတာဘယ်လိုမနေတာလဲကိလေသာဖြင့်နေခြင်းမနေဘူးတဲ့ကိလေသာနဲ့တကွမနေဘူးကိလေသာသည်ဟူသောအဖို့နဲ့မနေဘူးတဲ့လို့ဆိုလိုပါတယ်အဲ့တော့ဝတိနေရာကြီးကဘယ်နဲ့လောအောင်လို့ဆိုတော့ကိလေသာနဲ့တကွနေရမယ်ဆိုတဲ့အဓိပ္ပာယ်ကြာတော့ပါလိမ့်မယ်အဲ့ဒီလိုမကြအောင်ဟာဘေးကတရားအပူရင်းအများကြီးထည့်ပြီးတော့ဒီမှာအ ਨੇ ရောစနာပါရင်နာဝါသေနာချင်းကောင်းမြတ်သောနေခြင်းဖြင့်တေထောရိယပုဂ္ဂိုလ်တို့သည်အဝတ္တမာနာနာမမနေသည်မြေကောင်းသည်ဟွန်သည်ဖြစ်ကုန်၏အကျဉ်းသောမေဃဇမသရိယဝါဒအရိယဝါဒတရားနဲ့ကျင့်သုံးပြီးတော့နေတဲ့ဖြင့်ထိုပုဂ္ဂိုလ်တို့ဟာအရိယပုဂ္ဂိုလ်တွေဟာကိလေသာနဲ့တကွမနေသည်ကြီးတယ်။ဗျာမိမိသည်တထအထူးချင်းရခြင်းဝသိနေရာဤအမိမိကအဲ့ဒီအရိယဝါဒနဲ့နေရမယ်လို့ဆိုလိုပါတယ်။ဒါကတော့ဖြစ်ပါတယ်။ပါဠိတွေလည်းပဲပုပ်ပတ်တယ်လည်းအများကြီးအပေါ်ထည့်ပြီးတော့ရောသနာရပါတယ်။ဓမ္မမာနေသူနောရမေတိဟူသည်ကတတေသူတတ္တဝါတို့သည်ကာမဂုဏရတိယကာမဂုဏဤဟူသောပျော်မွေခြင်းဖြင့်ကိလေသာရတိယကိလေသာဤဟူသောပျော်မွေခြင်းပြရမန်တေသူပျော်မွေ၏နေကုန်သည်ရှိသောဝါပျော်မွေ၏နေသောတတ္တဝါတို့၌လောကမှာတတ္တဝါတွေကကာမဂုဏနဲ့ပျော်ကြပါပဲကာမဂုဏနဲ့ကင်းပြီးသကားလားနေရလို့ရှိရင်6တွေ့ကြီးဆိုပြီးတော့မပျော်ကြပါဘူးကာမဂုဏအာယုန်နဲ့ပဲပျော်နေကြပါတယ်အဖြစ်ဆုံးကာမဂုဏအာယုန်တွေကိုမရှိပေမဲ့လို့စိတ်ကူးပြီးတော့ပဲမလို့ပျော်နေကြပါတယ်အဲ့ဒီကာမဂုဏအာယုန်တွေစိတ်မကူးရဘူးတရားကြီးရဲ့အမြဲတမ်းနှလုံးသွင်းနေရမယ်ဆိုရင်ဒါဟာတဲမကြိုက်ကြပါဘူးဒီလိုတဲမနေနိုင်ကြပါဘူးကာမဂုဏ်နဲ့ပျော်မွေ့နေကြပါတယ်ပြီးတော့ကိလေသာတွေဒီကိလေသာတွေနဲ့မှသူကစိုးစိုးပျော်ပျော်ရှိသလိုထင်ကြပါတယ်လောဘအာယုန်လေးတွေနဲ့လောဘတွေဖြစ်လို့ဒေါသအာယုန်နဲ့ဒေါသတွေဖြစ်လို့ဒီလောဘဒေါသတွေနဲ့တစ်ခုပြီးတစ်ခုဖြစ်နေရလို့ရှိရင်ဒါနေကောင်းထိုင်ကောင်းလို့အောင့်မေ့ကြပါတယ်လောဘဒေါသတွေလုံလုံကင်းစိတ်ပြီးတော့နေတဲ့အာယုန်တွေဆိုရင်မပျော်ကြပါဘူးတရားတို့ဘာလို့ဟောရပြောရမှာတောင်မှလောဘဒေါသတွေလုံလုံကင်းစေပြီးတော့တရားသဘောတည့်တည့်ကလေးဟောရင်တရားနာတဲ့ပုဂ္ဂိုလ်တွေကမပြောကြပါဘူးသူကအဲဒါကြောင့်လောကမှာသတ္တဝါတွေကကာမဂုဏ်နဲ့ပျော်မွေ့နေကြတယ်ကိလေသာတွေနဲ့ပျော်မွေ့ပြီးတော့နေကြတယ်အဲဒီလိုပျော်မွေ့နေတဲ့သတ္တဝါတွေတဲ့မှာဗျာမိမိဒီကတထအထူးချင်းရဖြင့်နောရမေနာရမေရာမမွေ့လေရောရာမိမိကတော့အဲဒီလိုကာမဂုဏ်ရဲ့တိကိလေသာရဲ့တိနဲ့ပျော်မွေ့ရဘူးဆိုလိုပါတယ်ဒါလည်းရှင်းပါတယ်ဒီဥစ္စာမနာပေါ်နေပါတယ်အဲ့ဒါဒါနဲ့အာမရသည်ဖြင့်ဒုတိယနေ့တဏီဖွင့်များပါတယ်ဒီနေ့ကလည်းပဲအဲ့ဒီမနာပညာရှိကြီးတွေမှာပဲသက်ဝင်နိုင်မယ်ဒီဖြစ်ပါတယ်ပြီးတော့ပါဠိပုပ္ပအပူတွေလည်းထည့်ပြီးတော့ပြရပါတယ်အရိယသူအရိယပုဂ္ဂိုလ်တွေဒီနေ့ဒါန
Niramidaya Amidagino, Zanani Lidia Zan Sansachi, the Jomuin, Jerama, made to Jomuin, you go see the Wabjomuin, you go to Riado Nai. The Yami Mimi, the Linda Tajin Yati, and a maid Jomuyai. The Lord told my Yarabarachi, and I think Grassi, with Yanda Kamyali, nor a maid, not with a maid, Yam of Jomuya. Idiot Iga, solo in a D. Edema. Nor a maid, Madwadi, and that are a maze of your Jarama, the bullet here, but it appeared the door in Yata, a boot heavy of Bia by Dagara. Ria Boguriga Amida Gene Sana Reddy Viva Dana Reddy Mega Reddy Pala Reddy Below Jomujan and John Vijava Eri Mimigale Eri Nibet Jomuya made a Bima the Bad Shadan Yam Jomuya would solo there, nor a miss of Emily Inyata, the Bada Chinatin, the Valley Tab, you and Eddie, where you are made a little family of Baba. Never, and then the Nere and Nepa. အဲ့ဒါပြည်ရင်စာသီရကထာရဲ့အဖွင့်ဖြစ်ပါတယ်ဗျဒီသီရကထာဟာအမှန်တန်လည်းပဲဤရမသားဇာမနာကောင်းပါတဲ့ထာကထာဖွင့်ပြီးတော့ထားတယ်အမှန်နဲ့နည်းနည်းလေးဖြစ်ပါတယ်ဒါကြောင့်အမှန်အဖွင့်ရောက်တဲ့ခါကာလမှာဒီကထာအဖွင့်ကိုစီစစ်ပြီးတော့တယောက်ထားခြင်းဖြစ်ပါတယ်ဗျာတို့ဖြစ်ပါရဲ့တကူပြရလျောက်ထားခဲ့တော့ညညွေးမှာသားဘွယ်အဖွင့်သံဝန္ဒနာညာနဲ့တကွာ အချာတော်မှာလည်းဘုရားသီတော်ညွှန်ဝေမှာသားဝယ်ပုံများစွာတို့နဲ့ပြည့်စုံသောသီရကရထကထာကြမ်းမြတ်ကိုစင်ရောက်ရာကြမှာစရတဲ့ပေါင်းဤညူစွာဝါမျက်ဝန္တာနှင့်သံဃာနာတင်ကြပါသို့သက်တော်ရှိရှင်ဖျားတို့သာဓုသာဓုသာ